ပေါင်းမိရှိရချစ်ချပြီးအတွင်းငံပေါင်းမိပဲဝစ်ထားရင်မြောက်ယထာစီကြတဲ့အပျော်သဘောလှုပ်ရှားမှုတစ်ခုမှာနယူးယောက်မြို့သူမြို့သားတွေထောင်နဲ့ချီအားဖြည့်ပါဝင်ခဲ့ကြပါတယ် No Pun Subway Ride ဆိုတဲ့အစီအစဉ်ကိုအမေရိကန်နိုင်ငံနယူးယောက်မြို့မှာ2002ခုနှစ်ကတည်းကစတင်ပြီးတော့နှစ်စဉ်ပြုလုပ်လာခဲ့ပါတယ်ဒီနှစ်အတွက်တော့ဇန်နဝါရီ12ရက်ကိုရွေးချယ်ခဲ့ကြပါတယ်နှစ်ဆက်မိုင်းကာလတွေအထူးသဖြင့်တော့ဇန်နဝါရီလထဲမှာပြုလုပ်လေရှိတဲ့ဒီအပျော်သဘောနောက်ပြောင်မှုအလေးအထားဟာအခုဆိုရင်ကမ္ဘာပေါ်ကမြို့ပေါင်း60လောက်ကိုပြန့်နှံ့ရောက်ရှိနေပါပြီဒီလှုပ်ရှားမှုကိုဟာတာအမှုပညာလှုပ်ရှားမှုအဖွဲ့တစ်ခုကစတင်ပြီးတော့စိတ်ကူးအကောင့်ထဲပေါ်ခဲ့တာပါပါဝင်သူတွေကမြောက်ရထားတွေကိုပုံမှန်အတိုင်းလိုက်ပါစီးနှင်းနေပြီးတော့တတ်မှတ်ထားတဲ့အချိန်ရောက်ရင်ပေါင်းမီတွေကိုချွတ်ချမှာဖြစ်ပါတယ်အတွင်းခံပေါင်းမီလောက်သာဝတ်ထားပြီးတော့ယထာစီးနေတာကိုလောရိုးလုံးစိန်ကိစ္စတစ်ခုလိုမျိုးအေးအေးလူလူမျက်နှာထားနဲ့ဟန်ဆောင်နေရမှာပါအကြောင်းမသိတဲ့သူတွေကဘာကြောင့်ပေါင်းမီတွေချွတ်ပစ်တယ်လဲလို့မေးလာရင်နေရထိုင်ရတာတတောင်တတာမရှိလို့ဆိုပြီးတော့မျက်နှာထားတီတီနဲ့ပြန်ဖြေဖို့ညွှန်ကြားထားပါတယ်နောက်ပြောင်းတဲ့သူတွေကတစားထက်တစားလူသိများလာတာနဲ့အမျှကမ္ဘာမျိုးကြီးတွေက No Pun Subway Ride ဆိုတဲ့အစီအစဉ်ဒီမှာနှစ်စဉ်ပါဝင်သူဥယေကလည်းတိုးပွားလာခဲ့ပါတယ်အစောပိုင်းကာလတွေတုန်းကတော့အကြောင်းမသိသေးတဲ့ရဲအရာရှိချို့ကဘောင်းမီချွတ်ပြီးရထားစီးသူတွေကိုဖမ်းဆီးထိန်းသိမ်းတာမျိုးတွေရှိခဲ့မှုပါတယ်။အခုလှုပ်ရှားမှုပြီးဆုံးသွားတဲ့အခါမှာပါတီတွေကျင်းပလေရှိပြီးတော့အဲ့ဒီကြရင်လည်းတက်ရောက်တဲ့သူတွေကိုဘောင်းမီချွတ်ရတာလာရောက်ဖို့နှိုးဆော်ထားကြောင်းသိရပါတယ်။